စကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်အုံတော်ပင်ကျေးရွာအနီးရဲတပ်ရင်အမှတ်28တိစောက်ချင်းကြောင့်မြေယာဆုံးရှုံးခဲ့ရတဲ့တောင်သူများအတွက်ဖြည့်ရှင်းဆောင်ရွက်ပေးဖို့တိုင်းဒေသကြီးလွှတ်တော်မှမေးခွန်းမေးမြန်းခဲ့တယ်လို့သိရပါဗျ။အုံတော်ဘလ၈ရက်နေ့ကကျင်းပခဲ့တဲ့ဒုတိယအကြိမ်စကိုင်းတိုင်းဒေသကြီးလွှတ်တော်16ကြိမ်မြောက်ပုံမှန်အစည်းအဝေးမှာရင်းမာပင်မြို့နယ်ဆုံးချင်းအုပ်စုဆုံးချင်းကျေးရွာအုံတော်ပင်ကျေးရွာအနီးအောင်စီရမြို့သစ်စီမံကိန်းအမှတ်5မြင်းဆောင်6ဖော်ထုတ်ခြင်းနဲ့အတူရဲတပ်ရင်အမှတ်28တိစောက်ချင်းကြောင့်မြေယာဆုံးရှုံးခဲ့ရတဲ့တောင်သူများအတွက်အမြန်ဆုံးဖြည့်ရှင်းဆောင်ရွက်ပေးရန်အစီအစဉ်ရှိမရှိသိရှိလိုကြောင်းရင်းမာပင်မြို့နယ်မေဆနာနေမြေအမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်ခင်နင်းရီကမေးမြန်းခဲ့တာဖြစ်ပါတယ်ရင်းမာပင်မြို့နယ်အမှတ်28လူညုံရေးရဲတပ်ရင်စခန်းခွဲတိစောက်ချင်းလုံကမှပါဝင်သွားတဲ့လင်းမြများအတွက်နစ်နာကြီးနဲ့ရော်ကြီးတွက်ချက်မှုပုံစံနဲ့သက်ဆိုင်ရာမြို့နယ်ခရိုင်တိုင်းလေယာမြေစီမံခန့်ခွဲမှုအဖွဲ့များမှစီစစ်ပြီးခဲ့ကြောင်းအတည်ပြုလက်မှတ်ထိုးထားတဲ့နစ်နာကြီးနဲ့ရော်ကြီးငွေတန်မှုစုစုပေါင်း7,200ကျော်ကိုပေးချေရန်အတွက်ပုံစံစနစ်မှာအတည်ပြုလက်မှတ်ရေးထိုးပေးနိုင်မှုမဟုတ်လေယာမြေစီမံခန့်ခွဲမှုအဖွဲ့ကိုတိုင်းဒေသကြီးလေယာမြေစီမံခန့်ခွဲမှုအဖွဲ့တွေကပြီးခဲ့တဲ့၈လပိုင်းကတင်ပြထားကြောင်းစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မျိုးဝင်ကြီးဥက္ကံဆောင်မုံကလွှတ်တော်မှာဖြေကြားခဲ့ပါတယ်အမှန်တရားရှိလူသူကြီးရဲတပ်ဖွဲ့စခန်းကိုပြောက်သေးလုံးလိုက်တယ်ပေါ်ဝဲသွားတဲ့လေမြတ်တွေမိနာကြီးနဲ့ရောကြီးတို့တဲ့ပုံစံဆက်နေများလေသစ္စာရမြတ်တွေတိုင်းဘိုင်းနေရာမျိုးစီမံတပ်ဖွဲ့ကိုခုများမှာစီစစ်ပြီးဒီပြည့်ရပ်တဲ့ဒီကတော့မိနာကြီးနဲ့ရောကြီးတာမှုတွေစုစုပေါင်းနေရာစစ်တန်းတစ်ပေးပေါင်း6000ဒီကြီးရွတ်ပုံစံဆက်လိုက်တွေအတိပြုမျက်မှောက်ကြည့်ဖို့ပြနိုင်ပါလားဘုံနိုင်ငံစီမံဆက်သွယ်လို့ဖွဲ့လို့တိုင်းပြည်ကြီးနေရာစီမံဆက်သွယ်လို့ဖွဲ့မှာမဆက်မလျက်ရှိလာတော့ဆက်ရှိရဲ့ဆက်ပါတာမှာပုံရပါတဲ့ဒီစောင်းလာရဝိစာဒီတော့လည်းစစ်ကွင်းပြည့်ဖြစ်နေကြတယ်ကဆက်လက်ပြန်ဘုံနိုင်ငံစီမံဆက်သွယ်လို့ဖွဲ့နေခဲ့အတိပြုမျက်မှောက်ကြည့်ပါတော့လားတကယ်လို့ပုံစံဆက်ရရလာရောက်ထုတ်လို့ရအကြောင်းကားဖြစ်ဖြစ်အမြဲဆုံးတွားရောက်ထုတ်လို့ရဖြစ်ဖြစ်ကက်ဆိုင်ရရဲတဲ့ရင်အမှတ်28တို့ရောကြီးပြီးချိန်တိုင်းဆက်ရအကြောင်းကားဆောင်တော်မှာပါတော့လေးစားတော့ဆက်ရကြပါလေအလုံးကိုအစည်းအဝေးပါ2013ခုနှစ်အတွင်းကဒေသခံများပိုင်ဆိုင်တဲ့လေယာဉ်မြေများကိုအမှတ်28လုံခြုံရေးရဲတပ်ရင်စခန်းခွဲတိစောက်ရန်အတွက်တင်ဆက်ခဲ့ပြီးတင်ဆက်စဉ်ကာလကရဲတပ်ဖွဲ့ဝင်များနဲ့ဒေသခံတောင်သူများအကြားပြဿနာများဖြစ်ပွားခဲ့တယ်လို့သိရပါဗျ။